Hello အားလုံးပဲမင်္ဂလာပါရှင်အခုကတော့ TikTok မှာ3မိနစ်စာအာ3မိနစ်စာဗီဒီယိုတင်နေဖြစ်ပါတယ်အခုကျွန်မပြုလုပ်တဲ့ပုံစံလေးကတော့အဲ gallery ပေါ့နော်ကိုယ့်ရဲ့ phone gallery ရဲ့နဲ့မှာပုံလေးတွေကိုအဲကိုပြောကိုတင်မဲ့အကြောင်းအရာပေါ့မနော်ကျွန်မကစာတင်တာဖြစ်တော့ကြတော့စာတွေကိုရွေးလိုက်တယ်အဲ slide item လုပ်ပြီးရွေးလိုက်တယ်ရွေးလိုက်ပြီးအခါကျအခုဒါ3မိနစ်စာ video editing လုပ်မှာဖြစ်ပါတယ်အခုပထမဦးဆုံးကိုဖတ်မဲ့စာမျက်နှာပေါ့နော်စာမျက်နှာရှိတဲ့စာမျက်နှာမှာရှိတဲ့စာတွေကိုအဲဒီဒါအင်္ဂလိပ်စာကျွန်မကဖတ်တာဖြစ်တော့အင်္ဂလိပ်စာဖတ်တာပေါ့အဲ့ခါမှာအဲဒီထဲမှာစကားလုံးတွေကိုမသိတဲ့စကားလုံးတွေပါရှိလဲအတန်းတွေမသိရပါရှိလဲအဓိပ္ပာယ်မသိရပါရှိလဲဆိုတော့အရင်လေ့လာလိုက်တယ်လေ့လာပြီးတော့မှအဲအကုန်လုံးအဆင်ပြေပြီဆိုရင်စဖတ်ပြီပေါ့နော်ဖတ်တဲ့ခါမှာဒီအနည်းဆက်ဝိုင်းလေးကိုရှိပြီးသား music တဲ့အာတချင်းကိုထည့်မှာမဟုတ်ဘူးကိုယ့်အကို recording လုပ်မှာဖြစ်တဲ့အတွက်ကြောင့်ဟုတ်လားအဲ record over ဆိုတာဟာလေးကိုရွေးရမှာပေါ့နော်အဲအဲ့ဒီမှာကျမတို့စစောအလိုမျိုးအတန်နှိပ်ပြီးတော့မှာ phrase recording လုပ်လိုက်တယ်အဲလုပ်လိုက်ပါရှင်အခုလုံးလို့ recording တွားနေပြီပေါ့နော်အဲတွားနေပြီအဲ့တော့ပြောစရာရှိတာပြောတယ်ပေါ့အဲ့တော့ကိုယ်ကဒီစာကိုအစအာနဲ့အဆုံးထိဖတ်ပြီးသွားပြီဒါပေမဲ့ကိုယ့်ရဲ့ပုံကဟိုနောက်ထိ stamp လုပ်ထားတယ်ချဲ့တွင်ထားတယ်ဆိုရင်တော့ပုံကိုပြန်ပြီးတော့မှာလျှော့ပေါ့ဒီလိုမျိုးလေးပြန်လျှော့တယ်အဲပြောပြီးပြီဆိုရင်နောက်တစ်ပုံတော့ကိုတခါရောက်သွားပြီပေါ့နော်အဲ့နောက်တစ်ပုံကိုအတွက်ကိုလည်းစာဖတ်ပြတော့မယ်ဆိုရင်အဲ့လိုပဲကိုကအဲ့ဒီပုံလေးကို extension လုပ်ပြီးတော့မှာတွားရပါတယ်တွားပြီးတော့မှာအခုလိုမျိုး voice over ဆိုပြီးတော့မှာဟာလား add sound ဆိုရင်ဒါရှိပြီးသား sound ထဲမှာကိုအတန်းနဲ့ပြောမှာဆိုရင်တော့ voice over ကိုနှိပ်ရတယ်ပေါ့နော်အဲ့ဒါမျိုးလေးနှိပ်ပြီးတော့ရပါမယ်အဲ့ကိုမသိတဲ့စကားလုံးလေးတွေရှိရဆိုလို့ရှင်လေဒီဟိုဟိုပေါ့နော်ဖုန်းမှာဘက်ပေါ့နော်ဘက်ကီးကိုမသွားနဲ့ဟာဟိုဒီလေယာဉ်နဲ့ပဲယူပြီးတော့มาသွားလိုက်ကိုကဲมาသွားပြီးတော့มาရှာရရှိတာရှာမယ်မင်းနည်းအတိတ်ပဲမသိရင်အတိတ်ပဲရှာမယ်အတန်အတွက်မသိရင်အတန်အတွက်ရှာမယ်အဲ့အဲ့စာတမျက်နာလုံးကိုအစဉ်ပြေးပြီးဆိုကံမှာကျွန်တော်တို့က recording စပြီးနှိပ်มาဖြစ်တယ်ပေါ့နော်ဒီမှာဆိုရင် voice over ဆိုတဲ့နော်ဟာလေးကိုနှိပ်มาပေါ့နော်အဲဒီအနီးဇဝိုင်းလေးပေါ်ပြီဆိုရင်အဲအနီးဇဝိုင်းလေးကိုစပြီးနှိပ်လိုက်ပြီဆိုတော့လည်းကိုကပြောစရာရှိတာပြောပေါ့နော်ဒီစာနဲ့ပတ်သက်ပြီးရှင်းပါလားအဲနော်ဒီစာကိုဖတ်ပြပါလားအဲကိုပြောချင်တဲ့လောက်ပြောပေါ့အများကြီးပြောနိုင်ဖို့ဒီစာအစအဆုံးပြောနိုင်ဖို့ဆိုတာကလည်းပဲကျွန်တော်တို့အဲ image ပုံမှာပေါ့နော်ဟိုနောက်ဒီ stamp ချက်ထားပေါ့နော်အဲအဲ့လိုမျိုး stamp ချက်ထားဖို့လိုပါတယ်အဲဒါကကိုပြောစရာရှိတာရှင်းပြောပေါ့နော်အဲ့လိုမျိုးပြောနေရပြီအဲဒါဆိုရင်ဒီအစာကနောက်တမျက်နာကိုနေပြီဒါပေမဲ့ကိုကပြောတော့ရှိသေးတယ်เนาะအဲအဲ့လိုမျိုးဆိုလို့ရှင်ကိုရဲ့စာကိုကိုဘက်ထိပြန်ချက်ရအောင်နောက်တမျက်နာကိုသွားပြီဆိုရင်ကိုကပြောတာနဲ့ဒီစာနဲ့ကမကိုက်ဘူးဖြစ်မှာလीအဲအကြောင်းမလို့ကိုအတန်ပိုင်းကတွင်းတုံးမဲဆိုလို့ရှင်အဲ့ဒီတွင်းတဲ့အနေရာအထိကိုတွင်းပြီးတဲ့အချိန်အထိကိုအဲ့စာမျက်နာကရှိနေမှာဖြစ်တယ်အဲ့တော့အဲ့နောက်မှာမြားလေးရှိတယ်အဲ့ဒါကိုကျွန်တော် stamp ဟာလာဟိုချဲလို့ရတယ်ခြုံလို့ရတယ်เนาะအဲ့ဒါလေးပေါ့เนาะအဲ့ဒီစာရွက်ကလေးကိုထောက်มาတာလေထောက်လိုက်มาတာလေ highlight ဖြစ်တဲ့အခါကျမှကျွန်တော်တို့ကရွှေလို့ရမှာเนาะချီရွှေมาလာနောက်ရွှေมาလာလောက်လို့ရမှာအဲ့တော့ကိုယ့်ရဲ့အတန်ကိုလည်းချဲ့လို့ရတယ်ဒီမှာ volume ဆိုတာပါအဲ record တွင်းထားတဲ့အတန်ဖိုင်လေးကိုမှမထိလိုက်လဲရှင်သူက highlight လေးပြနေမယ်အဲ့အချိန်ဆိုရင်ကျမတို့က recording အနေထားကို edit လုပ်လို့ရတယ်เนาะအဲ့တော့အတန်ကို volume ကိုမိုင်းကုန်ချဲ့မှာဆိုရင်ဒါမိုင်းကုန်ချဲ့เนาะအဲ့ဒါမျိုးလောက်ရတာဖြစ်ပါတယ်အဲ့ဒါမိုင်းကုန်ချဲ့လိုက်တာအဲ့ပြီးပြီဒါဆိုရင်ကိုဖတ်ဆရာရှိတာဖတ်ပြပြီးသွားပြီအားလုံးပြီးသွားပြီဆိုလို့ရှိရင်เนาะကွာ3မိနစ်စာပဲဖြစ်တဲ့တော့ကြောင့်3မိနစ်အတီရရတယ်ပေါ့နော်3မိနစ်ကျော်2မိနစ်နဲ့59စက္ကန့်လောက်ထိကျမကထားရတယ်ပေါ့နော်အဲဒီမှာဆိုရင်ပုံလေးကို edit လုပ်ဆရာရှိတာဖြစ်တဲ့ကြောင့်ပုံလေးကိုထိလိုက်တယ်ထိပြီးတော့မှဒီလိုမျိုးဟလာ crop ကနေမှကျမတို့ပုံကိုလိုတဲ့လိုမျိုးအဲ edit လုပ်လို့ရပါတယ်နော်အကူအတန်တွင်းနေရောပြင်ပြီးလို့ရှိရင်လည်းအဲ့အတန်လေးကိုပြန်ပြန်ပြီးနားထောင်လို့ရပါတယ်เนาะကိုဘယ်နေရာလေးမှာစကားအထစ်နေလဲเนาะဘယ်နေရာလေးမှာစကားအဆင်မပြေဘူးလဲအဲ့ဒါမျိုးကြည့်ပြီးတော့မှပြန်ပြီးတော့မှ split ဆိုတာလေးကိုနှိပ်ပြီးတော့မှပြန်ပြီးတော့ဟိုမလိုတဲ့အပိုင်းလေးကိုဖြတ်ထုတ်လို့ရပါတယ်เนาะ
အဲဒါကတော့ post တင်မယ်နေပါတော့ post တင်မယ်ဆိုရင်ဒီလို hashtag လေးတွေနဲ့ကိုက post တင်လို့ရပါတယ်ကိုကဒီဟာဒီအကြောင်းအရာကဘာအကြောင်းအရာပြောမှလဲကျမဆို reading skill တို့ english တို့လေ့ကျင့်တာဖြစ်တဲ့အတွက်ကြောင့်ကိုကိုယ်တိုင်လေ့ကျင့်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါမျိုးလေးကျမရိုက်ထည့်လိုက်တယ်အဲပြီးတော့ကိုရဲ့เนาะဟို page name ကိုရဲ့ name တွေအဲ့ဒီအတွက်ကိုဟို hashtag နဲ့ရေးတယ်အခုက2023အောက်တိုဘာအတွက်ဖြစ်တဲ့ကြောင်းကျွန်မရေးအမှတ်သားနဲ့ကျွန်မဒီ hashtag လေးတွေခံပြီးတော့မှာစာတွေရေးတယ်ပေါ့เนาะအဲအဲ့ဒါမျိုးတွေလုပ်တယ်ဒါလေးကလည်းမရှိမပါဖြစ်ပါတင်တယ်ပေါ့เนาะဒါမျိုး hashtag လေးနဲ့လည်းရေးပါပေါ့အဲ့ဒါမှလူတွေစီအရောက်မြင်တယ်ပေါ့เนาะအဲ့ပြီးရင်ကျွန်မတို့ကဒီဟိုမှာကာဘာရွေးမယ်ပေါ့နော် slack ကာဘာအမှရွေးရတယ်ရွေးမှအဲဒီဗီဒီယိုအကြောင်းအရာလေးဒီဗီဒီယိုကလေးလေးကဘာအကြောင်းအရာလဲဆိုတော့သိမှာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ကျွန်မက ignore skill အကြောင်းကိုပြောတာဖြစ်တဲ့အကြောင်း ignore skill part 1ဆိုပြီးတော့မှရေးလိုက်တယ်အဲ့တော့ဒီ slack ကာဘာလေးကတော့ဒီဇိုင်းမျိုးမျိုးရှိတယ်ကိုကြိုက်တဲ့ဒီဇိုင်းကိုရွေးပေါ့နော်အဲရွေးပြီးပြီဆိုလို့ရှိရင်တော့အဲ့လို select เนาะကာပါလဲရွေးပြီးပြီ hashtag တွေလဲရွေးပြီးပြီเนาะကိုလိုချင်တဲ့ပုံစံဖြစ်ပြီးဆိုတော့ post video ဆိုပြီးမှတင်လိုက်လို့ရပါပြီ